ဒီကပဲဆက်လက်ပြီးတော့ပဲနံပါတ်3ရရှိသွားမှာဆိုတော့ကြည့်ရတော့မှာပါ။ဟုတ်ပါရဲ့။အဲ့တော့ Fagon eSport အနေနဲ့ကတော့ဒါ Nexus Queen လို့အသင်းမျိုးနဲ့တွေ့ရခြင်းတခုမှအမှတ်ပြရပြီးတော့သူတို့ကလည်းကြိုးစားလာမှာဖြစ်တယ်လို့ Nexus Queen Fagon eSport စီကရမတမတ်လောက်ခွဲယူလိုက်နိုင်မယ်ဆိုရင်တော့သူတို့တက်လည်းတော်တော်လေးကိုကောင်းသွားမှာဗျာ။ကြော်ဒီချိန်မှာတော့ပြန်လည်ပြီးတော့ဒါ draft ပြည့်ကြည့်ရမယ်ဆိုတော့ goal ရတော့ clown နဲ့ nedam ပဲချက်ပြီးတော့တွေ့ရပြန်ပြီပေါ့နော်ဆိုတော့ဒီနေ့ရောက်ကိုပဲပြန်လည်ပြီးတော့မြင်တွေ့လာရတယ်ဆိုတော့အလဲမလဲပဲတတယ်ပတိဆိုင်တော့ဆိုင်တတယ်ပတိဆိုတာထက်ကယူအာလီပတိဆိုင်မှုတော့ကြိုးစားနေတဲ့ပုံစံလေးကိုမြင်တော့အောက်လဲမှာလေဖိင်းနဲ့ဒီတစ်ဘက်က ben ကထရီဇလာ versus အာလောဆိုတော့အာလောကတော့ပုံပြီးတော့မြားကောင်းမလားလို့ပေါ့နော်ငယ်အောင်တော့အောက်ပလေးတော့ပြလို့ရတယ်အမေအာလောကတော့လို့ final slap တစ်ချက်ကြည့်ရမှာပြည့်တယ်လို့တစ်ဘက်ကထရီဇလာရဲ့ကျွန်တော် penalty zone လဲပဲကြည့်ရတော့မှာပဲဖြစ်ပါတယ်အဲ့တော့ဒီဘက်ကနေပြီးတော့ barrack jungler တော့ဘာလို့ jungler နဲ့ prey range jungler jungler ဂျူလေးပဲဒီပဲမြောင်းမြပါတယ် drag ကဒီဘက်ကတော့ဒါပေမဲ့အဲ့လို franco ကြီးထုတ်လာတာတော့လေတစ်ချက်တော့ကြည့်ရကြည့်ရမယ် franco နေနေကကြတော့လုံးလုံးကတာအဆင်ပြေပါမလားပေါ့နော်ဆိုဖရန်ကိုကိုတော့ဟိုပြောရင်ဆိုရင်ဂျာလီတွေကမတော့သွားပြီးရီဇလီယိုတော့ဆွဲတော့ဆွဲလာခဲ့နောက်မှာပါရပါလာတွေတော့ဝေဂန်ပြန်လည်းပြီးစားတော့တိုင်းနောက်မှာတော့ဂျက်လေးပဲရှိတယ်ပေါ့ဒီချာကြီးဂျာလီပေါ့ open left သူကိုလည်းပြန်ပြီးတော့ပြီးရတော့မနောက်တစ်ချက်လောက်ဆိုတော့တိကြတယ် first bullet ကိုသူကိုလည်းပြန်ပြီးတော့ပြီးလိုက်ရတယ်သူဆွဲသူရှော့တော့ပြတ်သွားခဲ့ပြီပေါ့နော်အဲ့တော့နည်းနည်းလေးတော့မျောဖို့တော့ကောင်းနေဆွဲခဲ့တာမီးခဲ့ဆိုပေမဲ့လည်းပဲမီးခဲ့တဲ့ data တစ်ခုကတော့တဲတဲ့ရေသွန်ပြစ်ခဲ့တဲ့အပြင်မှာသူကိုယ်တိုင်းပဲတပိရေနစ်သွားခဲ့ရအောင်နည်းလေးနှမျောဖို့ကောင်းခဲ့နေပြာနော်အဲ့တော့နောက်ကနေပြီးတော့ jazz လာပြီးတော့ပဲဒါပါပဲပဲပြေးယူတော့လာပြီးတော့အဲ့လိုမျိုးရစ်စတက်ကလေးပုံစံမျိုးလေးပါလေးလုပ်ပြီးသူကျူးစားနေပါဒါပေမဲ့ရရင်တော့လည်းပါမို့တောင်းလို့ရှိနေတယ်ဆိုတော့ Jazz နေနေရလေးပဲခဏတစ်ပြုတ်မတက်ရက်ဝေရမ်းပြီးရင်တော့ပြန်ပြီးတော့ထွက်မှရလိမ့်မယ်ဗျာဟုတ်တယ်အဲ့တော့ဒီချိန်မှာတော့ပြန်လာပြီးတော့ဒိန်းတော့ဒိန်းနောက်ဒိန်းနာဒီကတော့ Star Shutter အလဲအဖြစ်မှာတော့ Bev လေးကတော့ရတာရဲ့လားဆိုတော့မပြန်လာပြီးတော့ကြားထဲမှာရောက်သွားတဲ့ Jazz ကရောက်သွားခဲ့တဲ့ပါပဲပဲပါနှစ်ယောက်လောက်ထိအဓိကအရှိမ Jazz ကအမာခံနေနောက်မှာ Mock ကလှမ်းပြလိုက်မယ်ရောက်ဝိုက်သူက Jazz ပြစ်သွားခဲ့ Jazz နဲ့ Mock နဲ့အတွဲရလေးပဲအမြဲတမ်းလူလူပေါ့နော်တော်တော်လေးကောင်းနေအတွဲကြီးလည်းဖြစ်တယ်လို့မျိုးအရှိမ Jazz နေနဲ့သွားပြီးတော့မတက်ရက်ပြီးတဲ့နောက်မှာ Mock ရဲ့ Star Shutter Damage ပေါင်းသွားတာဖြစ်တဲ့အတွက် Jazz နေနဲ့ကတော့တန်အဲ့လိုပြောလို့ပဲသုံးကောင်ကြားနေသူနေဒီ Pape Pape ကိုသူရလာခဲ့တာဟာတော်မတော်လေးကိုတန်ခဲ့တယ်ဗျာနော်တော်လေးကိုတန်သွားပြီအဲ့တော့တန်လေးပဲချက်မပြီးတော့ပိုင်သိမ်းထားခဲ့နောက်မှာတော့နောက်ထပ်ဒေးနော်ဝေဂန်ဆက်ပြီးတော့စားသုံးမျိုးတောက်ရင်းနဲ့ပဲ OP left ဟာချက်ပြီးတော့ကြာသွားခဲ့ရင်နဲ့အာလီအင်ဒရိုမှာအရန်အရန်ဟိုမှာတောင်းကျဲနေခဲ့တဲ့ Fagon eSport ကိုထိန်းနိုင်မှုအတွက်က Nexus Queen နည်းနည်းလေးကိုကက်ခဲနေပြီဒီ Jazz ရဲ့ Crow ကတောက်လျှောက်လိုက်မိုက်နေရဗျာအရှိရနေပြီးတော့ဗောနော်ဒီသူ့အနေနဲ့ Warner မှာကတ်ပြီးတော့တော်ဆိုးသွမ်းနေရလို့ပြောလို့ရရဗျာကြည့်ဦးကျုံပဲတဲ့ဘေးစဲရီသာသွားနေလိုက်တော့နော်ဘေးစဲကြီးပြန်လိုက်ပါတော့လို့အဲ့တော့ဒီချိန်မှာတော့ဒီဘက်မှာလည်း record ကြီးပါတော့ပြန်နေရလေးရရှိရဲ့အဲ့မန်နာမလောက်တာကြီးပါလေဖြစ်တာတော်တော်ကြောက်မလို့တော့ record ပြန်ထောက်တာလို့မျိုးတာနေရလေးပဲ easy level fight လို့ပြီးသွားရတော့မှဘာမှလုံးလုံးမရနေဘူး Nexus Queen အနေနဲ့ကလောတယ်မှာ check ကအသေးတိုင်း white check ဖြတ်တိုက်ပြန်ပြီနောက်မှလည်းချက်ပြပေါ်ရနေတိုင်းအုံမျိုးသွားနေနေပဲနောက်မှချက်ပြပါရလက်အပိတ်မှာ open left ကြောင်ထဲမှာတော့ကက်တော့ကက်သွားခဲ့ပြီ flick ကလေးရှိနေခဲ့အတွက်ကြောင့်မလို့ပဲလွတ်လွတ်လွတ်သွားခဲ့ပါသေးတယ်ဟုတ်ဒီဘက်က Frederick က level 4ပဲရှိသေးရဲ့ဗျာနော် Grok က level 5တယ်အဲ့ဒါကြီးတော့အရင်ကွာပါတယ်နော် Jungle နဲ့ Ron နဲ့ကြားထဲမှာ Ron က level ပိုများနေတာကြီးတော့မှန်တိုင်းပြောတော့လုံးဝမပြတ်သင့်ဘူးကွာနော် level တစ်ဆင့်လောက်တော့မှနည်းနည်းလေးကိုကြော်နေသေးတယ်ကွာဟမှုကြီးကအရင်ကိုစိုးနေခဲ့တယ်နော်ဒီဘက်ကနေ Pico လာပြီးတော့ကြည့်ရကြည့်မိတယ်ဆိုရင်လည်း Dinos Square ကတပိပေးထားတယ်ဗျသူနေနဲ့ Pape Pape ကိုရောရတော့ရရှိသွားခဲ့တာလေတော်တော်လေးကံကောင်းတယ်လို့ပြောလို့ရတယ်ဆိုတော့လေနှစ်မို့သာ Pape Pape ကတပိမင်ရလိုက်ဘူးဆိုရင်တော့သွားပြီဗျသွားပြီ Pape Pape တော့ပြန်လာပြီးတော့ရရလာခဲ့တယ်တေးလည်းမတေးသွားခဲ့ရလေပီကိုတော့ကနည်းနည်းလေးပြန်ကောင်းသွားခဲ့ပြီ Bottom Lane မှာလည်းပဲလောကဘန်တို့ Plane တို့လှပေးထားတဲ့နောက်မှာ Ben တို့ Tower Bay တို့လှမ်းပြီးချိုးလို့မရခဲ့ဘူးဆိုတော့ Goal ရှိလေးရောရတော့ပြီးဖြီးနေရလေးရှိတယ်လို့မျိုးပဲ GS ကပါထပ်ပြီးတော့ Bottom လာပြီးတော့ Roaming နဲ့ချလာပြီးတဲ့နောက်မှာတော့အစ်စီလေးပဲဒီဘွဲမှာဖေကိုနေနဲ့ကတော့ပြဿနာတော့တိတ်ပြီးရရှိနေရပြီလို့မတွေ့ရစီအောင်ဟုတ်เนาะအေးတော့ ACT ပဲဒီဘက်ကနေပြီးတော့ပဲ Zen Over တပီတော့ Star Shutter တလုံး Mock ပြန်ပြီးထူလာပါသေး Mock အနေနဲ့ Game 1 Game 2 Over မှာ Novaria ပဲဒါတော့ရှောက်ရွေးချယ်လာခဲ့တယ်ဗျာ Novaria လည်းပဲတော်တော်လေးဒီ Mid Ten မှာဆိုလို့ရှိရင်တော်တော် Strong တယ်လို့ပြောလို့ရတယ်ဗျာတော့ရှောက်ပဲတော့ Penalty Zone လေးလမ်းပြီးတော့ဖမ်းထားသေးတယ်ဂျူရက်တွေပြန်ကွဲထားတယ်ဗျာ Zen အနေနဲ့ကတော့ဒီဘက်တော့နေ Bladia မှာတပီးတာ Internet Gap အဲ့ဒါမသေးသေးဘူးလား Bando Bando တောက်လျှောက်ပဲရိုက်နေဒီတစ်ခေါက်မှာတော့ Bando နေနဲ့တော့မရတော့ပါဘူးကျွန်တော်ပြန်ပြီးပေးလိုက်ရပါတယ်ဟုတ် Bando ပြန်ပြီးချသွားခဲ့တော့မှာ Mock လည်းပဲထပ်လို့ပြီးတော့ဒါ Star Shutter လမ်းပြီးပြပေးထားပြီမဲ့ဒီတော့မသိဘူး Baria နဲ့လမ်းပိတ်ထားခဲ့တာ Peacock ဘာလို့မှလဲချုပ်နေတဲ့မှာကြက်တော့ရှိနေတော့မှလဲ Andrew B Sanji ဖွင့်တော့ဖွင့်ပြီးသွားပြီအဲ့တော့ဒီတစ်ခေါက်ကလည်းပဲ second target ကိုချက်မပြပိုက်ဆိုင်သွားတယ်မဇဲကတော့လာပြီးတော့ Jack ကိုကြည့်ပြီးချီးပေးတယ်မတက်ကြီးကိုရပ်ပေးနေတာလို့မတက်ကြီးကိုတကယ်ရပ်ပေးနေတာ Jack ကတော်တော်ဆိုးနေရဗျ၃ယောက်လောက်ရဲ့ဂျားထဲမှာသွားပြီးရက်နဲ့မတည်သေးဘူးဒီဘက်မှာပိန်းနေနေတာတပိပေးလိုက်ရဘာလို့ဆို Jazz နေနေအဲ့လိုမျိုး၃ယောက်လောက်ကိုသွားပြီးတိန်းထားနိုင်တာကြီးက
တစ်ဖက်ကဒီ Nexus Queen အနေနဲ့ကဂျန်နေဟီးရိုးတွေလွတ်လွတ်သွားတယ်လို့ပြောလို့ရပြီ။အဲ့တော့ Big Fan တော့တပီပီရီယောတော်ကောင်းတာပဲ။ဘယ်ရတော်လေးကောင်းနေရလေးရောလည်းတွေ့နေရတယ်။အဲ့သူ Wallpaper လေးတွေကြားထဲမှာတစ်ဖက်ကတကယ်ယူညက်နေရလေးလည်းမြင်တွေ့နေရတယ်။ Jazz ကတကယ်ယူ Performance ရှင်ထုံးပြနေရလေးရောတွေ့နေရတဲ့အချိန်ခါလေးရောဖြစ်နေခဲ့တယ်ပေါ့နော်။အဲ့တော့ Bobby Buff တွေပါလာပြီးတော့၃ယောက်လောက်ဒီဒါ၃ယောက်ပဲဒီဒါမှတော့မြင်တော့မြင်နေရ။အဲ့တော့ Bobby Buff တွေမဲလား Hero Game မှာထပ်ပြီးတော့မြပေးရမလားဆိုတော့ထပ်ပြီးကြည့်အောင်ပါပဲ။ဟုတ် Just တယောက်ထင်းနေတယ်မဲ။ဒါကျွန်တော် Nexus Queen အနေနဲ့တော်တော်လေးတိုင်ပတ်နေရဆိုတော့နောက်ကဖေကွန် East Boy ရဲ့လောက်အားနှုတ်နေပူပူမူကြီးတော့ပဲခြောင်သွားခဲ့လို့ပြောလို့ရရဲ့နောက်မှာတပီပါတော့ပါလာပဲ Jazz ဒီတစ်ခေါက်တော့ပြန်ဖောတော့မှာလားမရတော့မရဘူးနောက်မှာဖေကွန်ဘက်ကလည်းပဲတောက်ရှော့ဘက်ကပြန်ပြီးပါလာဆိုတော့ Pain နဲ့ Bando တွေကဒီနောက်မှာလာပြီးချက် Preview လေးအရင်ကောင်းနေဗျာကွတီကွတီပြေးစရာမျိုးမရှိတော့ပြန်လာပြီးပြီးတော့ Zen ကိုလည်းပဲ Entropy တွေဖွင့်ပြီးတော့ဖြစ်နေခဲ့တဲ့ Sand G Zen ပြန်ပြီးတော့ထွက်လာနိုင်ခဲ့လို့ Star Shatter Market Damage တွေမှာတကယ်ကြီးရောညက်နေခဲ့လို့ပြောနောက်ကလည်းပိတ်ရှေ့ကလည်းပိတ်ဆိုရတော့ OP Left ကပြေးစရာမျိုးတကယ်ကိုပျောက်နေခဲ့ရပြီအဲ့ဒါမှလည်းဘာရောကြည့်ချက်ပါပါလဲ Star Shatter ဆိုရတော့ Flicker လေးရှိလို့ကဲကောင်းကဲတဲ့ OP Left အနေနဲ့ကတော့ဒီတစ်ခေါက်မှလည်းလွတ်လွတ်လွတ်တော့ပါသေးတယ် Franco နေနေကတော့လူလူလဲလဲပဲပြန်ပြီးတော့ဘက်နေခဲ့ရတယ်ဗျာတော့တော်တော်လေးကိုစိုးနေနေတာတခုလို့ပြောလို့ရတယ် First Tower ပြေးလိုက်ရပြီနောက်ထပ်ဒါ Second Tower တလုံးထိပါတပီတက်လာခဲ့ပြီဆိုတော့ Jazz Drop ကတော့ပို့ပြီးတော့လုတ်ွက်တွေပို့ထွက်လာခဲ့ရတယ် Tower ကြီးမရှိတော့တဲ့အမြ Nexus Queen အနေနဲ့ပို့ပို့ပြီးတော့စိုးနိုင်ခဲ့ Jazz Wagon နဲ့ Penalty Zone နဲ့ Dive Shot ပဲပြေးလာခဲ့တာဗျာ Franco ပါတပီ Aim ဒီတစ်ခေါက်မှ Franco ပသေးသေးပြန်ဘူးဗျာတော့နောက်ကနေပြီးတော့ Penalty ရနေမှာတပီပြေးလာရဲ Oh Wide Chat နဲ့လာစီပြီးရဆိုပေမဲ့ပြန်ရရင်အပရစာဝက်ကိုတော့ Jazz လည်းမစိနိုင်တော့ရနေပဲကျွန်တော်တစ်ဖက်မှာ Resolve ကိုပြန်ပြီးပေးလိုက်ရပါတယ် Resolve ကိုဒီရောက်တော့ပြန်လိုက်ပြီးတော့ကြောက်ကြောက်ွားခဲ့ရပြီ Mockura လည်းပဲ Wall ဒီမှာကြော်ပြီးတော့တပ်ပြဖို့ကြိုးစားနေနေတာမပေးဘူးတော့သူရော Shop တဲ့ဘက်မှာလည်းပဲ Entropy ဖွင့်ပြီးတော့ Sanji ပြချက်တင်နေတယ်နောက်ကနေမှာ Star Shatter ကပ်ပြီးတော့ပါလာခဲ့ပြီလည်းပဲ Quality ရောမကြသွားရင်နောက်မှာတော့တစ်ဖက်က Cloud ဖြစ်တဲ့ Zen အနေနဲ့ကတော့ပြန်ပြီးပြေးလို့လွတ်နေသေးတယ် Bottom Lane မှာလည်းနောက်ချက် Second Target ကိုထိုင်ပြီးတော့ကြိုးဖို့ကြိုးစားနေရ Mock လည်းရှိတော့တစ်ဖက်မှာလည်းပဲ Lane Pressure ပြန်ပြီးဖို့စောင့်နေတယ်လို့မျိုးပဲနောက်ဆုံးတော့ပေါ်လာခဲ့ Lester တွေလည်းပဲတော့ပြီးတော့ရုံးမှာပါဖေကို e-sport အနေနဲ့ကကဲအဲ့တော့ကျွန်တော်နောက်မှာတော့ Lester တွေတပိပေါ်တာဂျန်ဂယ်စိုးစိုးကတပိတိုက်ဖို့ကြိုးစားအမြဲတမ်းဂျန်ဂယ်လာထက်နော်ကျွန်တော်တို့ဘက်က Jazz က level 10တော့ပို့ပြီးတားနေမှာဒါပဲဒီတစ်ခေါက်မှာတော့ဒါသူနေ back ကိုအကောင့်သမားပြီးပြန်ပြီးတော့နောက်က internet ကပြပေးထားပါသေးတယ်ဆိုတော့ Jazz ban လို့လုံးဝတော့မတည်သေးဘူးပြတစ်ဖက်ကနေပြေးပြီးတော့ဝင်လာ pay strike ban ကြီးစီပြန်တိုးထားတယ်နောက်ကနေ mock ပြန်ပတ်ဖို့ကြိုးစားတယ် echo ပြခင်းတဲ့ slow effect တွေကြားထဲမှာဒီတစ်ခေါက်က ban တို့ ban တို့နေတော့ပြရတော့ပြန်ပေးလိုက်ရပါတယ် ban တို့နေပိနေပြန်ပြီး trade လိုက်ရပြတဲ့ကြောင့်မို့ ESP lane 141 trade ပါပဲ1 for 1 trade တော့ပြန်လာပြီးတော့ကြောက်ကြွားခဲ့ရတယ် Star Shatter ထပ်ပြီးတော့မှန်နေသေးတယ်တောက်လျှောက်ပဲဒီကအဲ့လိုမှပြန်ပြီးတော့ကြီးလိုက်မယ်ဆိုနောက်ပိုင်းဒီပေါ့နော်ဒီဗဇာနာရဲ့ Internet Gate လေးတွေကတော်တော်လေးအလုပ်ဖြစ်လာလဲတွေ့ရတယ်သူရဲ့ဒီ Standing တွေ Internet Gate တွေကြားမှာတစ်ဖက်က Fake Esports အနေနဲ့ကတော်တော်လေးသွားပြီး Standing တွေလဲနေအချိန်မှာထပ်ပြီးတော့အားလုံးဝင်လာပြီးကွန်ဘိုလေးတွေကတော့တော်တော်လေးပြန်ကျလာပြီပေါ့နော်အဲ့တော့ဒါလေးတွေကိုတော့ဖေကွန်နဲ့သတိရထားမလို့ရမှာတကယ်တော့ Jazz ကတော့သူတို့အသာသေးတစ်ခုနဲ့ရနေပြီတော့ကြောင့်တောက်လျှောက်ရှိရနေပြီးတော့ဝင်ပြီးတော့မာပြီးနိုင်တာမျိုးတွေရက်တိပေးနိုင်တာမျိုးရှိရှိတော့ပီကောပြေးပြီးတော့ပြေးတော့ဝင်တော့ဝင်လာခဲ့တဲ့ Sandy ကကြီးပေးလိုက်ရတဲ့နောက်မှာပီကောပိုက်ဆိုင်ဝါခဲ့တယ်ပဲ OP Left ကတော့ကြောက်ကြောက်ဝါခဲ့ရတယ်နောက်မှာ Jazz တောက်လျှောက်ကို live လို့ကြိုးစားတယ်ပေါ်ပေါ်နေချိုင်းဖွင့်ပြီးတော့နောက်မှာလည်း Sandy ပြစ်ချက်တွေအောက်မှာတော့ Hugh Gate တကောင်ချက်ပြီးတော့ down ဝါခဲ့လို့ပေးလဲပဲတယောက်တည်းပဲကျန်နေကြတော့၄ယောက်လောက်ကြားထဲမှာတော့ဘလုံးမပြေးလို့မရတဲ့ဆုံးမှာသူဝတ်ချပြီးပြေးလိုက်ရတယ်သူက3កောက်တိတိကျကျကြောက်သွားခဲ့ရအပြင်မှာအောင်လဲမှာပါဘိုင်ယိုနိုနဲ့သူသွားပြီးတွေ့နေခဲ့တဲ့ဇဲမှာချက်ပြီးပြေး4កောက်တောင်းသွားတာပါနင်တို့တင်းသွားပြီပေါ့နော်ဖေကွန် e-sport အနေနဲ့သူတို့အနေနဲ့အပိုင်ရတာမယ်လို့တွက်ထားတဲ့ first log ကိုတော့ Nexus Queen အနေနဲ့ရပဲရယူသိမ့်ပိုက်သွားဖြစ်တဲ့ကြောင့်မင်းတို့နင်တို့ဟိုတော်တော်တင်းသွားတာပါဗျာအဲ့ဒီကတော်တင်းသွားတာဟိုမှာဆိုလို့ရှိရင် Resilio ဆိုလို့ရှိရင် future မှာပေါက်လိုက်ရပဲပြေးလိုက်ရတာပြတော့အဲ့တော့ကဲဒီတစ်ခေါက်တော့ထပ်ပြီးတော့သူတို့အနေနဲ့ first lock ပြေးလိုက်ရတယ်အမားကြီးတစ်ခုတော့ပြန်ပြီးတော့ကာဗာနီနဲ့တော့ဒီ make a second tower ကိုပြန်ပြီးရနိုင်ပါလား online second tower တော့ရဖို့တော့ကတော့ရခိုင်တော့များတယ်လက်ရှိမှာ network cap က sicky ကြော်ကြော်လောက်ကြီးကွာတော့ကွာနေပြီရတာနော် okay sicky လောက်တည်းရောများတော့များနေခဲ့ပြီ network ပမာဏတော့လည်းတော့မြစ်တက်လာမျိုးလေးရောတွေ့ရပြီဒီပေါက်ပြီးတော့ ori buff တွေပါတော့ရအောင်တော့ယူသွားခဲ့ jazz ကတော့အသေးတဲ့အညိုးတွေနဲ့ live ပြီးတော့ချောက်ချနေသေးရပါနော်အဲ့တော့တစ်ဖက်မှာလည်းပဲဗဇာနာအေးဟူကြီးကပါတော့ပါတယ်အဲ့ဂျက်ကြီးပြနေရောဘာမှလည်းလုံးလုံးမရအောင်ပလေးပဲရှိရတယ်မတက်ကြီးပြန်လှည့်ပြသွားတော့တော်တော်ယူစိုးသွမ်းနေရလို့ပြောလို့ရတယ်အင်မြူတွေပါဟုတ်တယ်ဂျက်စ်ကိုဖျက်ဖို့အာလီကိန်းညမလို့ရပဲလေကင်းရောက်လာနေအမြသူကပူပူပြီးတော့ဒီအရှိကနေမတက်ဝင်ရပ်ပြလို့ရတယ်ပေါ့နော်တော်တစ်ခါကအေးသွားပြီချက်ချင်းပဲဒီနော့စကွဲကပေးရတယ်ဗျစတန်ပေးရတယ်တော်ကတော်ပြနေ damage ကြီးဂျာမရစလီယိုမခံနိုင်တော့ဆိုတော့ဖမ်းရတာအကောင်ကြီးဖမ်းလို့ရန်ကောင်းတာရန်ကောင်းတာဒီကောင်ကြီးမဟုတ်တာနော်ဂျိတ်ဆွဲမလွယ်ကြီးဘယ်နှဆွဆွဲပါလာတဲ့ဟီးရိုးမျိုးဆိုတာကဒီပါရက်တကောင်ပဲရှိရပါတော့နောက်မှာသွားပြီးစတန်နေသွားပြီးမိနေကြတယ်ဘဲလို့ပြန်လာပြီးတော့ပတင်းဆိုခင်းတော့ခင်းပြီးတော့စန်ကြီးလည်းပဲပြစ်ခွဲနေတယ် damage အောင်မပီးကောအရောက်သွေးတွေရော့နေတယ်မရတော့ကြောက်သွားပြီးနောက်တဲ့ဟီးရိုးကတကောင်ဖြစ်တဲ့
ားလုံးကိုပါတက်ပြီးတော့ပေးလိုက်ရတဲ့ double gating ကိုပိုင်ဆိုင်ဝါခဲ့တဲ့ Benno Benno ကိုလိုချင်ခဲ့တာ Benno ကပြန်ပြီး Hyuki ရသွားတယ်။အိုးနော်ကျွန်တော် Benno Hyuki နှစ်ကောင် double gating တက်ပြီးပိုင်ဆိုင်သွားခဲ့ဗျာ Mickey နောက်တဲ့ second တော့တလုံးထပ်မှန်ပြီးတော့ပဲစံကြီးအပိုင်တော့သိပြီးတော့သူကျိုးကျူးလိုက်နောက်ကနေပြီးတော့ပဲချင်းချင်းပဲ echo ပြန်ပြီးလိုက် mock အနေနဲ့အာ mission တော့ Lando ပေါ်လာတယ်ဗျာ Sound Lando ထိတာအရင်ကတော့ damage တော့မများသေးဘူးဆိုတော့AC defend လို့ရကြည်မိကမဲကတော့ passive တော့ပေးလိုက်ရပြန်တော့ second လောက်ထွက်ပို့တော့ second 50ဒီတစ်ခေါက် second လောက်ထွက်ပို့ရခြင်းက20 minute exchange လောက်တော့မဖြစ်သေးဘူးဗျ exchange လောက်တော့ဖြစ်တော့ဖြစ်နေသေးဘူး second လောက်ဒါတော့ second လောက်ပေါ့နော်အဲ့တော့17 minute ပဲရှိအောင်မှာ10 minute လောက်ထိတော့ဒါပြန်ပြီးစောင့်တော့စောင့်အောင်မယ်အဲ့တော့ဒီချိန်မှာတော့ mega target ဒီပဲ Jenny Gale ရဲ့ Nasus Gray နေလည်းကအကောင်းဆုံး defense တော့ပြန်ပြီးတော့ကာမတော့ရတော့မယ်ပေါ့နော်လက်ရှိမှာ mega နေမဆပြဝင်လာမယ်ဒီနေ့ wave ပြင်းတဲ့အချိန်မှာတော့ mega passive လေးဟာတော့ပေးရဖို့တော့ရှိရှိသွားခဲ့ပြီအဲ့တော့မှလည်းဟုတ်သွားပြီးပါလာခဲ့ဘဲနိုဖလစ်ကမခုံဘူးဆိုရင်တော့ bloody jet အပေးပါအီတန်တကယ်အကျူရဖိုင်တဲ့ step ပါဖြည့်ရိုက်ပြီးရဲ့နောက်မှာတော့ penalty ကိုပြန်ပြီးထွက်ခဲ့ရတယ်ဆိုပေမဲ့လည်းပဲ sandy ဖြစ်တဲ့ damage နောက်ကပေးတယ်ဘာလို့ damage ကြားရဲမှာမကောင်တော့ဒီပြက်ကျောက်ဘာလို့ jet အနေနဲ့ကတော့ဒီတစ်ခေါက်မှာပြန်ထွက်စီရနေရာမရှိရဲ့နောက်မှာသူ့မှာထပ်ပြီးတော့ပေးလိုက်ရရင်လည်းပဲ242 straight တော့ဖြစ်သွားခဲ့ပါပြီ။တည်တယ်ပါပြီ။เนาะကျွန်တော်ဒီတစ်ခေါက်မှာ Jazz အင်းနဲ့ဒါအကောင်းဆုံးတော့ဝင်တော့စေပေးခဲ့ဆိုရင်မရတော့ဒီတစ်ခေါက်မှာသူတစ်ခေါက်ဝိုင်းပေးတယ်၄ရောက်လောက်ထိဝိုင်းပေးတဲ့ damage သူမခံနိုင်တော့သူနေနဲ့ပြန်ပြီးပေးလိုက်ရပါတယ်။เนาะအဓိကဒီပတယ်မှာက Nexus Queen လုံးဝတာသွားတဲ့နေ။ဒါပေမဲ့ဒီ Nova Cap ကအရန်ပြက်နေတော့ဒီ damage type ကလည်းမမျှဘူးဖြစ်နေတယ်။အဲ့အတွက်သူတို့ Hero Gate တက်ကောင်လောက်ထိပြန်ပြီးခွင့်ပြုပေးလိုက်ရပါတယ်။အတန်ပြက်နေတဲ့ damage ကလည်းအရန်ကိုများနေပြီဆိုတော့ဒီဘက်ကစံကြီးရဲ့ damage ကိုသူခံနိုင်မှုတော့ကနေတော့ခဏလေးအဲ့တော့20 minute exchange လောက်သူတို့စောင့်နေတယ်20 minute ကြာတော့မှပဲထပ်ပြီးတော့ try မယ်လို့ထင်နေနော် Nexus Queen ရဲ့ဟို OP left frag ကိုနေနဲ့ဒီဘွဲမှာဟုတ်ပြီတကယ်အများကြီးအများကြီးတော့ဆွဲပြထားပါသေးတယ်အများကြီးအများကြီးတော့ဟုတ်တယ်တော့ power ပါနေခဲ့အဓိက Zen အနေနဲ့က damage မပေးနိုင်သေးဘူးပေါ့နော်ဒီကစံကြီးလောက်ကြီး Zen က damage မပေးနိုင်တဲ့နေရာတွေမှာကြာတော့ Bryson ကပါတိတတာကြီးမြတ်တာမျိုးဖြစ်တော့ဖြစ်နေခဲ့ Penny Zone ဖန်လို့ပြီးတော့ Peacock ပြီးတော့ပြေးနေရ Ready Button ပြီးတော့ပေးတာပြီးပေးသွားခဲ့ရဆိုနောက်က Jenny Gate နဲ့ပေးရတော့Damn you beat ya pay dia ko no ma pjet jan wa ge de Jazz ka a she ya ni paw out ni cha yi le pi lo ne ne mya na la pyaung ni ye poun jan yi pjet na di la swae kan ya be ma tu ni ne ya ma pa u pjet na Pico ye pay ya bi bo lo no chan de ma Pico ni ne ya pay lai ya de bya a lo UK na kaung cha ne 3 yaw lo be shi a pon la ma mega passive ba yi la le ma shi lo 20 minute over pjet twa ge bi so na ma Jazz a she ya ni ma tat win yet pi lo a kaung song no da tu ye team mate ji tower chou lo yaung no lou de lou pe ni de mega ma le be da tat pi lo mega tower de lou no tat yai bu chou da ni ge yin ne be di ta khaw ma lo Nexus Queen ni ne di second lo thru ability defend mode ka man nai pyo tor khat twa ge bi bya ရကတော့ခဲ့တယ် second တော့မလာသေးဘူး mega tower ရနှလုံးလောက်ထိကိုကြာသွားခဲ့တဲ့နောက်မှာ chris သုံးကောပါတဲပြီးရိုက်သွားနိုင်မှာလား star ချက်တာ echo နဲ့အပြစ်မှာတော့သွားပြီးတော့မယ်နေတဲ့ jazz ကပြေးပြီးတော့ကိုရှိရ over ရောဝင်တော့မယ်လားဘယ်လိုလဲပြင်သွန်းတဲ့ but finish က2မယ်ပြန်ပြီးတော့ပါလာခဲ့ဆိုမတမ်းမိကြီးကြားမှာ goal line ဒီမှာပေးလိုက်ရတဲ့နောက်မှာ now the hero get the call ချက်ပြီးတော့ကြာသွားခဲ့တဲ့ bazana နဲ့အတူပါတော့ op lock ကိုပါတက်ပြစ်လို့နောက်မှာလည်းပဲ line ကြီးကျော်ပြီးတော့ jan ကာနေနောက်မှာအကောင်းဆုံးဟုတ်တယ်ဆွဲပေးထားခဲ့ရင်ဒီစဲကြီးတယောက်တော့ပြန်ပြီးတော့ကြောက်သွားပြီပြီးတော့တောင်းချောက်လိုက်ချလို့ရရဲ့လေလေးယောက်တော့ပြန်ပြီးမှ damage ကြီးတော့နည်းနည်းလေးတော့များတယ်နောက်မှာတင်ယောက်တော့ပြန်ရှိတယ်တာဝသွေးကလည်းပဲကျန်နေတည်းနောက်မှာကျန်အကောင်းဆုံးကာထားနေပါလားဒီဝေးတဝေးလောက်ရှင်းပြီးသွားတယ်သူတို့ကောင်းကောင်းကြီးတို့ကာလို့တော့ရသွားမှာပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီတမတကောင်နေပဲကျန်တော့လေပြီးတော့ပြေးပြီးတော့လောက်တဖန်သားသေးတယ်ဗျအပေါ်နဲ့တော့အုတ်တပြီးဝင်လာခဲ့တော့ OP လက်ချသွားခဲ့ဗျပြီးတော့နဲ့ဇန်နဲ့နှစ်ယောက်တည်းအာသွန်ခွန်ဆိုင်တဖန်ကိုကြိုးစားနေ penalty ဆိုရင်တပေးတယ်တာဝချိုးမဲ့လူကမရှိသေးတဲ့ခြေနေတကူမော8တာဝသွေးကနေတပိချန်နေသေးတာပီကိုတပိကြတာဗန်နိုရက်ပြန်ပြီးထွက်လာပါတယ်ပိမတပိထွက်လာခဲ့ခြင်းတကူမှာ3ယောက်လောက်တိရှိနေတယ် 3v3 saturation တကူကဂျူရက်တွေတက်ကွဲပါမော့တက်ကြသွားခဲ့ပြီအနောက်ကလေ Jazz ရဲ့ wide chat တွေပြန်တိုက်လာဦးဘက်ကလေ Resolio တော့ပိတောက်လျှောက်လိုက်တိန်းသားရဲ့ဆိုပေမဲ့လည်းအနောက်ကပီနီယာဝဲတွေချိုးနေတဲ့အနေနာမှာတော့ gain တစ်ဖက်လုံးဝတော့မပြီးသေးဘူးပြတော့တကယ်ဝဲ Nexus Queen gain 2မှာတော့တကယ်တကယ် defend နေတော့မှာပဲလုံးဝမပြီးသေးဘူးโอ้ my god တကယ်ရောတပည့်တွေကနေခဲ့တယ်နောက်တစ်ချက်ပြီးရောလိုချင်နေခဲ့ Resolio ကတက်ပြီးတော့ရသွားပြီအဲ့မှာ3ယောက် down လာတာဆို3ယောက် down မှာတော့ပြန်ပြီးကြည့်မယ်ဆိုတော့ Laura Borough ပေါ်မလာသေး Pain ပြန်ပြီးရှာတော့ရှာဖွေနေခဲ့ပြီအဲ့တော့အနောက်ကအဓိကအရေးကြီးနေတာ Christian တို့တွေးရလုံးဝမမြင်ရသူ Pain နေက Fighter Search မှာဖြတ်ပြီးရရိုက်တော့ပြေးတော့ပြေးရတော့မှမရတော့ပြန်ဝင်ဖို့တော့ကြိုးစားနေခဲ့တဲ့ Pain နေကတော့သူ့နောက်ကိုလိုက်လာဆိုတော့တည်ရဲအဲ့တော့သူကလည်းပဲမထူးဆက်တပြန်ပြီးခေတော့ခေဟောခဲ့အဓိက Demonia Wave တွေကိုတော့နောက်ထပ်တအုပ်လောက်ကြီးရတားလာနိုင်ပါတော့ဖြစ်နေမှာတော်တွေးလေးကအရင်အောင်နေပါနေရပါတော့အဓိကအီတန်တကယ်တည်းပြန်ထွက်လာနိုင်ခဲ့တဲ့ပဇာနာရှိနေခဲ့ရလေးကဒီဖက်ကာဖို့အတွက်တကယ်ကိုကံကောင်းသွားတယ်လို့ပြောရမှာပါရောဆိုတော့ပဇာနာတော့တိုင်ဆောင်ဖြစ်နေပြီပါနော်တိုင်နာကနေခွာလို့တော့မရတော့အဓိကဖေကွန် e-sport ဘက်ကစံကြီးကျသွားရင် Nexus Queen ဘက်ကဘက်တယ်ကိုပြတ်နိုင်နိုင်တယ်ခုနကလည်းစံကြီးမရှိတော့ဘူးဆိုဘက်က damage ကအဲ့လိုမလောက်တော့အဓိကစံကြီးပုံမှာပဲအများကြီးမှုတွေ့စံကြီးကိုသူဖြတ်နိုင်ရင်တော့ထပ်ပြီးတော့ defend ရတာဒီအဆင်ပြေနိုင်တယ်ဒါပေမဲ့စံကြီးနဲ့ဒီတစ်ခေါက်တက်လာခဲ့မှာတက်လို့ပြသူတက်လို့ပါပြေးလိုက်ရရင်တော့
တွေ့တော့မတွေ့ဘူးနော်တွေ့တော့မတွေ့ခုနကလေဒါတကယ်တော့မီဒီယာဝစ်ချိုးတာနေနေတာဝါတတော်ကျိုးသွားတာပေါ့နော်ဒီလော်ကြီးဒါလော်အဲဒီဒရုန်းတွေကိုပေးဝေလိုက်မယ်ဆိုလို့ရှိရင်တာဝါ only ရိုက်သွားမယ်ဆိုလို့ရှိရင်ကာလို့တော့ရားလိုက်မှာတော့မဟုတ်ဘူးလောကတော့တေးကြတယ်ခွေးတော့ခွေးပြုတ်ပြီးလဲရပြီတက်တော့ဒီတက်တော့ကြီး defend တော့ကတာဝါသွေးရလည်းလက်ရှိနေတာမှာပြန်အောင်မပြည့်သေးဘူးဆိုရင်ဒီဓာတ်ကူကလင်းလေးတော့ဆိုးတယ်ပေါ့နော်နောက်ထပ်တဝေးလာပဲအချိန်မှာနည်းဆုံးပြန်ရအောင်တော့ဝက်ကျော်လောက်ကြီးပြန်ရောက်လာအောင်အပြည့်ကြီးတော့မရတော့တဲ့အနေထားကြီးကိုရှိနေသေးတယ်အဲ့ဒါကိုသူလူပုံစံနဲ့ဟိုက်ကတ်ဆက်နေပြီကောင်လေးကျော်တော့ချိန်ဝေးစားတယ်တော့ကြည့်ရကြည့်ရမှာပဲမတိသွေးတွေကတကယ်ကိုပြတ်ထွက်သွားတာပါဆန်ကြီးက item ဖူးနေပြီဒီမှာသူပြတဲ့ damage ကအရင်များတယ်ဗျဒီ core ရှေ့ကနေတော့တော်တော့ခံအေးပါလာပြီအဲ့မှာဘာရဲကြီးဒီနာစကွဲကချက်ချက်ပြတ်ပြီးတုံးမိတာပြီနောက်ကနေပြတော့တော်ပြတဲ့ damage ကြမှာမရတော့ဒီတကောင်ကဘာရဲတက်ပြီးကြရဲ cloud jewel တဲ့ damage ကြရဲမှာ jasper တက်ပြီးတော့ immortal ကြရဲဆိုတော့ pain လို့သူတို့ပြန်ပြီးရတာဗျဟုတ်ပါပါ ban တို့တက်ပြီးကြိုက်ပေးတာပါစီ immortal ကြရဲဆိုဆန်ကြီးရှိနေသေးတာနည်းနည်းလေးဆိုးတယ်ဗျဆန်ကြီးရဲ့နောက်က interfere damage ကြီးမရတော့နောက်ကတက်ပြီးတော့ pop ပေးနေတဲ့ damage ကြရဲမှာဆန်ကြီး arrow ဖြွင့်ပြီးတက်အပြစ်မှာ triple k တမန်ပိုင်ဆိုင်သွားခဲ့ရင်